မင်္ဂလာပါရှင်။မေလ10ရက်ဗုဒ္ဓဘူးနေ့အတွက်ရွှေရံကုန်ရဲ့လှည့်လည်ကြကြရံကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တင်ဆက်ပေးမယ့်သတင်းချောင်းကတော့အာဆီယံတန်တမာရင်တန်းတိုက်ခိုက်ခံရမှုစင်ကာပူနဲ့အင်ဒိုနီးရှားနိုင်ငံတို့ကရှုံချတဲ့သတင်းဖြစ်ပါတယ်။တင်ဆက်ပေးလိုက်ပါရှင်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ထဲမှာအာဆီယံတန်တမာရင်တန်းတိုက်ခိုက်ခံရမှုကိုရှုံချပြောဆိုရဲဆိုပြီးစင်ကာပူနဲ့အင်ဒိုနီးရှားနိုင်ငံတို့ကရှုံချပြောဆိုလာပါတယ်။အင်ဒိုနီးရှားနဲ့စင်ကာပူတန်တမာတွေလိုက်ပါလာတဲ့ရင်တန်းဟာစီဆိုင်မြို့နယ်တွေကစစ်ဆောင်အချို့နဲ့တွေ့ဆုံမှုအသွာမေလ9ရက်နေ့ကလမ်းမှာတိုက်ခိုက်ခံရမှုဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။စင်ကာပူနိုင်ငံသားရဲ့ဝန်ကြီးဌာနကတော့အဲ့ဒီရင်တန်းမှာရန်ကုန်မှာရှိတဲ့စင်ကာပူတန်ယုံကတန်ယုံဝန်ထမ်းတွေဦးလိုက်ပါသွားပြီးဝန်ထမ်းတွေထိခိုက်ဒဏ်ရာရတာမျိုးမရှိဘဲရန်ကုန်ပြန်ရောက်ခဲ့ပေမဲ့ဒီတိုက်ခိုက်မှုကိုရှုံချတယ်လို့ထုတ်ပြန်ပြောဆိုလာပါတယ်။အာဆီယံလက်ကျဥက္ကဋ္ဌအင်ဒိုနီးရှားသမ္မတကလည်းဒီတိုက်ခိုက်မှုကိုရှုံချထားတယ်လို့တိုက်ခိုက်ခံရမှုကြောင့်မြန်မာအရေးအင်ဒိုနီးရှားရဲ့အာထုံမှုရော့သွားမှာမဟုတ်ဘဲတက်ဆိုင်သူတွေအားလုံးအနေနဲ့စပွဲဝိုင်းမှာတွေ့ဆုံဆွေးနွေးဖို့ဖိတ်ကြားလိုက်ပါတယ်။နာဆာကကရင်းနှီးတိုက်ခိုက်ခံရမှုကိုအတည်ပြုထုတ်ပြန်တယ်လို့စီဇန်မျိုးနဲ့နန်ဩရွာအနီးမှာဖြစ်ပွားခဲ့တဲ့ဒီတိုက်ခိုက်မှုကိုစုံစမ်းနေပြီဖြစ်ပြီးနယ်မြေလုံခြုံရေးတပ်ဖွဲ့ဝင်တွေကလိုအပ်တဲ့နယ်မြေစုမွေးရေးလုပ်ငန်းတွေကိုလုပ်နေကြတယ်လို့ကြေညာကြောင်းသိရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့စစ်တွေကလတန်းစိတ်ခံတရားဖွင့်ပွဲကျင်းပတဲ့တင်ဖြစ်ပါတယ်။ကြည့်ရှုကြအောင်ပါ။ရခိုင်ပြည်နယ်စစ်တွေမျိုးရှိစစ်တွေကလတန်စိတ်ခံတရားကိုမေလ9ရက်မနက်ပိုင်းကဖွင့်လှစ်လိုက်တယ်လို့သိရပါဗျ။အဆိုပါစိတ်ခံတရားဟာကလတန်မြို့ကျောင်းဗတ်စုံဖွံ့ဖြိုးရေးစီမံကိန်းမှာပါဝင်ပြီးမြန်မာအိန္ဒိယနှစ်နိုင်ငံသဘောတူညီချက်နဲ့အိန္ဒိယနိုင်ငံကအကောင့်တွေပေါ်ဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။ကလတန်မြို့ကျောင်းဗတ်စုံဖွံ့ဖြိုးရေးစီမံကိန်းအရစစ်တွေမျိုးနဲ့ပလဝမျိုးများတွင်စိတ်ခံတရားများတည်ဆောက်ထားပြီးအိန္ဒိယနိုင်ငံမှစစ်တွေပလဝလမ်းကြောင်းကိုရေလမ်းကြောင်းနဲ့တွားရောက်ကပလဝါမှာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်အထိမော်တော်ကားလမ်းနဲ့ကုန်သွယ်ရေးလုပ်ငန်းများဆောင်ရွက်နေတော့မှာဖြစ်ကြောင်းသိရပါရဲ့ရှင်။ထပ်မံတင်ဆက်ပေးမှာကတော့ကမ္ဘာအပူဆုံးမြို့များစရင်တွင်မြန်မာနိုင်ငံမှာမြို့6မြို့ပါဝင်တဲ့သတင်းဖြစ်ပါတယ်။ဆက်လက်ကြည့်ရှုကြရအောင်ပါ။နိုင်ငံတကာမိုးလေဝသသတင်းအချက်အလက်များဖော်ပြတဲ့အဲဒိုရာဒိုဝက်တာကထုတ်ပြန်တဲ့မေလ9ရက်ကမ္ဘာအပူဆုံးမြို့များစရင်တွင်မြန်မာနိုင်ငံမှာမြို့6မြို့ပါကြောင်းထုတ်ပြန်ကြများအရသိရပါရဲ့။ကမ္ဘာအပူဆုံးမြို့များစရင်တွင်မြန်မာနိုင်ငံမှာ6မြို့မကွေးမြို့မင်းဘူးမြို့ညောင်ဦးမြို့တောင်ကူမြို့နဲ့ပြည်မြို့တို့ပါဝင်ကြောင်းသိရပါဗျ။မြန်မာနိုင်ငံရဲ့6မြို့ကအပူချိန် 45.6 ဒီဂရီစင်တီဂရိတ်ဖြင့်ကမ္ဘာအဒုတိယအပူဆုံးနေရာတွင်ရပ်တည်နေပြီးကမ္ဘာအပူဆုံးမြို့များစီးရင်တွင်မြန်မာနိုင်ငံနဲ့အတူအီရန်နိုင်ငံ၊စီနီဂေါနိုင်ငံ၊ဆော်ဒီအာရေဗျနိုင်ငံ၊ပါကစ္စတန်နိုင်ငံ၊နိုင်ဂျာနိုင်ငံနဲ့ချားနိုင်ငံတို့မှမြို့များပါဝင်ကြောင်းလည်းသိရပါဗျခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးမှာကတော့မြန်မာအမျိုးသမီးလက်ရွေးစင်အသင်းအချို့ပိုလူပွဲတက်ရောက်တဲ့တွင်ဖြစ်ပါတယ်တင်ဆက်ပေးလိုက်ပါရှင်ကမ္ဘောဒီးယားနိုင်ငံမှာကျင်းပနေတဲ့အရှေ့တောင်အာရှအကစားပြိုင်ပွဲစီဂိမ်းအမျိုးသမီးဘောလုံးပြိုင်ပွဲအုပ်စုအဆင့်ပွဲစဉ်မှာမြန်မာအမျိုးသမီးလက်ရွေးစင်အသင်းကမလေးရှားနိုင်ငံကို၅ဂိုးတကိုးနဲ့နိုင်ပြီးအုပ်စုတက်သွားပြီးဖြစ်ကြောင်းသိရပါတယ်မြန်မာနဲ့မလေးရှားအမျိုးသမီးဘောလုံးအသင်းတွေဒီကနေ့ညနေမှာကစားချိန်မြန်မာအမျိုးသမီးအသင်းကဇူလိုင်ကျော်နဲ့စန်းတော်တော်တို့က၂ဂိုးစီနဲ့ကေမာလာထွန်းကတကူသွင်းယူခဲ့ကြောင်းသိရပါတယ်။ဒါကြောင့်မြန်မာအမျိုးသမီးဘောလုံးအသင်းဟာအကျိုးဘောလူပွဲအဆင့်ကိုတက်သွားပြီးဖြစ်ပါတယ်။တစ်ဖက်မှာလည်းအုပ်စုတူပွဲစဉ်အနေနဲ့ဗီယက်နမ်အမျိုးသမီးအသင်းနဲ့ဖိလစ်ပိုင်အသင်းတို့ရှင်ပြိုင်ခဲ့ကြရမှာဗီယက်နမ်အသင်းကတကူ၂ကိုနဲ့ဖိလစ်ပိုင်ကိုရှုံးခဲ့ပေမဲ့အမတ်တူကိုးကွာချချက်ကြောင့်အကျိုးဘောလူပွဲကိုတက်သွားပြီးဖြစ်ပါတယ်။ဗီယက်နမ်အမျိုးသမီးအသင်းဟာမြန်မာအမျိုးသမီးအသင်းရမှတ်တူပေမဲ့ကိုးကွာချချက်ကြောင့်အုပ်စုပထမအနေနဲ့အကျိုးဘူလူပွဲကိုတက်သွားပြီးမြန်မာအသင်းကတော့အုပ်စုဒုတိယအနေနဲ့အကျိုးဘူလူပွဲတက်သွားပြီးဖြစ်ကြောင်းသိရပါရဲ့ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ပင်လယ်ော်ရှေ့တောင်ပိုင်းတွင်ဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ကိုအဝါရောင်အစဉ်စတင်သတ်မှတ်ထားရှိတဲ့သတင်းဖြစ်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးလိုက်ပါရရှင်။ပင်လယ်ော်ရှေ့တောင်ပိုင်းတွင်ဖြစ်ပေါ်နေတဲ့မုန်တိုင်းငယ်နဲ့ပတ်သက်ပြီးမြန်မာနိုင်ငံမိုးလေဝသနှင့်ဇလားပေရာဦးတည်ဌာနရဲ့မေလ10ရက်နေ့မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွာကြများအရမင်္ဂလာပင်လယ်ော်ရှေ့တောင်ပိုင်းတွင်ဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဒီပရက်ရှင်ဟာအနောက်မြောက်ဘက်သို့ရွှေ့ရှားခဲ့ပြီးဆက်လက်တည်ရှိနေပါတယ်။မြန်မာနိုင်ငံကုကူကျွန်းမြို့ရဲ့တောင်အနောက်တောင်ဘက်ရေမိုင်410မိုင်ခန့်ဟိုင်းအီကျွန်းမြို့ရဲ့တောင်အနောက်တောင်ဘက်ရေမိုင်930မိုင်ခန့်စစ်တွေမြို့ရဲ့တောင်အနောက်တောင်ဘက်ရေမိုင်930မိုင်ခန့်အိန္ဒိယနိုင်ငံနီကိုဘာကျွန်းရဲ့အနောက်မြောက်ဘက်ရေမိုင်330မိုင်ခန့်ပို့ပလေယာရဲ့အနောက်တောင်ဘက်ရေမိုင်280မိုင်ခန့်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာမြို့ရဲ့တောင်အနောက်တောင်ဘက်ရေမိုင်980မိုင်ခန့်အကွာပင်လယ်ပင်ကိုဗဟုပြုနေပါတယ်။အဆိုပါမုန်တိုင်းငယ်ဒီပရက်ရှင်ဟာမြန်မာစံတော်ချိန်9နာရီခွဲအချိန်မှာမြောက်လက်တီကျူ 8.9 ဒီဂရီနဲ့အရှေ့လောင်ကြီးကျူ
ရှိသက်ရှိတဲ့သမဂူဒီဂရီရင်ရှိပြီးဘိုလ်ချက်လေးပြအားတထောင်းနှစ်ဟတူဘတ်စကတ်နှင့်အမြင့်ဆုံးလီတိုင်နှုံမှာတနအီလရင်30ငါးမိုင်ခန့်ရှိကြောင်းသိရပါတယ်အဆိုအမုံနိုင်ငယ်ဒီပြေရှင်ဟာမြောက်နောင်မြောက်ဘက်သို့ရွှေရှားပြီးပုံမအားကောင်းလာကနောက်9နာရီအတွင်းဘင်္ဂလားပင်လယ်ော်ရှိတောင်ပိုင်းမှာအားကောင်းသောမုံနိုင်ငယ်ဒီဒီပြေရှင်ဖြစ်သူ၎င်းဒီကနေ့ညပိုင်းတွင်ဆိုင်ကလုံးမုံန
ပင်လယ်ပင်လယ်ရောအရှိတောင်ပိုင်းနဲ့၎င်းနဲ့ဆက်လျက်ရှိသောပင်လယ်ပင်လယ်ရောအလယ်ပိုင်းမှာအားလုံးကောင်းသောဆိုင်ကလုန်းမုန်တိုင်းဖြစ်သူ၎င်းရောက်ရှိနိုင်ပါသည်။အဲဒီနောက်14ရက်5လ2023ရက်နေ့တွင်မြောက်အရှိမြောက်ဘက်သို့တဖြည်းဖြည်းကွေ့ကာဘင်္ဂလားဒေ့ရှ်နိုင်ငံအရှိတောင်ပိုင်းနှင့်မြန်မာနိုင်ငံရခိုင်ကမ်းရိုးတဲမြောက်ပိုင်းကမ်းကြီးကိုဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာမျိုးနှင့်မြန်မာနိုင်ငံကြောက်ဖြူမျိုးတို့ကြားမှဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းချက်များအရဖော်ပြထားပါတယ်။အဲဒီအတွက်မုန်တိုင်းငယ်ဒီပရက်ရှင်ရဲ့အချိန်ကြောင့်17ရက်5လ2023ရက်နေ့မှ15ရက်5လ2023ရက်နေ့အတွင်းနေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစစ်စစ်မှနေရာအနှံ့ပြားမိုးတကြုံရွာပြီးအချို့ဒေသများတွင်ဒေသအလိုက်နှင့်နေရာကွက်၍မိုးကြီးနိုင်ပါသည်။ထို့ဖြစ်ပါ၍ဒီကနေ့နက်မှ17ရက်5လ2023ရက်နေ့အတွင်းမြဝကျွန်းပေါ်မုတ်တမာကွေ့မော်တနင်္လာရီကံရံတစ်လျှောက်နှင့်ကမ်းလှုပ်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်ပါသည်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီလရင်35မိုင်မှမိုင်40ခန့်အထိတိုက်ခိုက်နိုင်ပြီး12ရက်5လ2023ရက်နေ့မှ14ရက်5လ2023ရက်နေ့အတွင်းမြဝကျုံပေါ်ရခိုင်ကမ်းရိုးတန်းတစ်လျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့မှာမကြာခဏမိုးသက်လေပြင်းကြာရောက်ပြီးလှိုင်းကြီးရာမှလှိုင်းအလုံးကြီးနိုင်ပါတယ်မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီလရင်မိုင်80မှမိုင်80ခန့်အထိတိုက်ခိုက်နိုင်ပါတယ်မုတ်တမအကွေမော်တနင်္လာရီကမ်းရိုးတန်းတစ်လျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့မှာရမရကံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးလာနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီလရင်မိုင်40မှ45မိုင်အထိတိုက်ခတ်နိုင်တယ်လို့ခန့်မှန်းရကြောင်းလည်းဖော်ပြထားပါတယ်။အဆိုပါဖြစ်ပေါ်လာနိုင်တဲ့ဆိုက်ကလုန်းမုန်တိုင်းရဲ့အရှိန်ကြောင့်လေပြင်းတိုက်ခတ်ခြင်း၊မိုးကြီးခြင်း၊ရုတ်တရက်ရေကြီးခြင်းနဲ့အတူမြေပြိုခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ကုန်မြင့်ဒေသအနီးတွင်နေထိုင်ရသူများအနေနဲ့မြေပြိုမှုအန္တရာယ်ကို၎င်းမြမကန်ဂူရန်တစ်လျှောက်နှင့်မြင့်ငယ်ချောင်းငယ်များအနီးတွင်နေထိုင်ရသူများအနေနဲ့ရေကြီးရေရှမ်းမှုများဖြစ်ပေါ်နိုင်သောကြောင့်ကျိုးတင်သတိပြုနေထိုင်ကြပါရန်နှင့်ပြည်တွင်းလေကြောင်းပြန်သေးရေးနှင့်မြမကန်ဂူရန်တစ်လျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကန်ဝေးငါးဖမ်းရေရင်များတင်မောများအနေဖြင့်လည်းကျိုးတင်သတိပြုရှောင်ရှားနိုင်ပါရန်နှင့်ပြည်သူလူထုအနေဖြင့်မိုးလေဝသနှင့်ဇလားဘေးရန်ညွှန်ကြားမှုဦးစီးဌာနရဲ့အချိန်နှင့်တပေးညီထုတ်ပြန်ချက်များကိုစောင့်ကြည့်ပြီးလိုအပ်သည့်ကျိုးတင်ပြင်ဆင်မှုများကိုဆောင်ရွက်တော်နိုင်ပါရန်အကြံပြုအပ်ပါတယ်လို့ဖော်ပြထားပါတယ်ခင်ဗျာရွှေရံကုန်ရဲ့လှလှရှားရှားရံကုန်သတင်းများကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါသေးရှင်။